အားလုံးပဲမင်္ဂလာပါဘာဖြစ်ကိုခင်ရနေကြိုဆိုပါရစေအိမ်မှာ regular ရှယ်လို့ရမယ့်ရှက်နီလန်လေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်အခုကျွန်တော်ရှက်ပြပေးသွားမှာတော့ကျွတ်သားငုတ်တီကြော်လေးပဲဖြစ်ပါတယ်ကျွတ်သားငုတ်တီကြော်လေးကိုဘယ်လိုရှက်ရလဲဘာတွေပါဝင်လဲဆိုတာကိုကျွန်တော်ဗီဒီယိုထဲမှာအသေးစိတ်ကျွန်တော်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကဲအဲ့ဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ဗျာဒါကတော့ကျွန်တော်တို့ခုတ်ထည့်ထားတဲ့ကြွက်တွေပဲဖြစ်ပါတယ်ဒါတွေကိုရေးပြောင်းဆေးဝါးရင်ကျွန်တော်တို့လိုအပ်သလိုအတုံးတွေသုံးပေးရမှာပဲဖြစ်ပါတယ်ကွန်မန်တိုင်းဆိုရင်ကျွန်တော်တို့ကင်ပြီးတော့မှကြော်တာမျိုးလည်းရှိပါတယ်ဒါပေမဲ့ကျွန်တော်ကအလွန်ကြီးနဲ့မကင်မဲနဲ့ရှင်းပြပေးသွားမှာပဲဖြစ်ပါတယ်အခုလိုသုံးဝိုင်းဆိုရင်ကျွန်တော်တို့ရတာမုတ်တွေထည့်ပါမယ်အရှုံးမမကြိုက်တဲ့သူတွေကတော့အရှုံးမအစားခဏကိုလည်းသုံးလို့ရပါတယ်ဒီမှာကျွန်တော်စတင်မုတ်နဲ့ထည့်ပြီးတော့လေရှာလေးနေပေးရပါမယ်ဒီလိုတော့လေးကဒါလေးထည့်ပေးရပါမယ်ဒီမှာတော့ကျွန်တော်တို့လေရှာလေးမူလိုက်ပါမယ်နေရာရပြီဆိုရင်တော့ကျွန်တော်တို့ခဏလောက်အုပ်ထားလိုက်ပါမယ်ခဏကြာမှပြန်ကြည့်ပါမယ်ကျွန်တော်တို့စီပြောင်းလို့ကျွတ်နေအောင်ကျွန်တော်တို့ကြော်ပေးရမှာပဲဖြစ်ပါတယ်ကျွတ်ကြတဲ့လူကတော့ကျွန်တော်တို့ကြာလေးကြော်ပေးရပါမယ်ကိုကြိုက်တဲ့ပုံစံပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဆယ်ပေးရမှာပဲဖြစ်ပါတယ်ဆယ်ယူပါဆိုရင်တော့ကျွန်တော်တို့ဘာလိုအပ်တယ်ဆိုရင်စစ်တုံးအဖြူနေချင်းစပယ်လင်မျိုးစိမ်းထောင်းလာတာကျွန်တော်တို့စစ်တက်ပေးရပါမယ်ပြောရင်စနေမုံနဲ့ထည့်ပါမယ်။ရောင်နေမုံနဲ့ထည့်ပါမယ်။ပြီးရင်ပြန်ပြီးတော့မပေးလိုက်ပါမယ်။ရုံမျိုးတင်မို့စိမ်းမုတ်ကိုကတော့ကျွန်တော်တို့ကိုစားရင်တော့ထည့်ပေးရပါမယ်ကျွန်တော်ကတော့အစမချိုက်တဲ့သူဖြစ်တဲ့အတွက်အစနည်းနည်းပဲထည့်ပါတယ်ဒီမှာတော့ဆောကြော်ထားတဲ့ကျွတ်တွေကိုကျွန်တော်ထည့်ပြီးတော့ဒေရှာလေးတစ်ပတ်မှုပေးလိုက်ပါမယ်ရတာမြေဝိုင်းလိုအပ်ရင်လိုအပ်တဲ့လိုလေးကျွန်တော်တို့ပြန်ပြီးတော့ထည့်ပေးရပါမယ်
ဆွေတို့လည်းအခုကျွန်တော်ကြော်ပြတာကိုကြည့်ပြီးတော့အစမ်းကိုပါကိုအိမ်မှာကြော်စားလို့ရပါတယ်ဒီဆိုရင်တော့ကျွန်တော်တို့ပတ်တန်းယူတီကြော်ဆက်ဆက်လေးရပါပြီအဲ့ဆိုတော့လည်းအိမ်မှာအလွယ်တကူကြော်စားတတ်ပြီလို့ထင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစုံအောင်ကြည့်ပြီးတဲ့တယောက်ချင်းတိုင်းအောင်လည်းကျေးဇူးအများကြီးတင်ပါတယ်နောက်လည်းဗီဒီယိုတစ်တင်အောင်မှဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လေးလုပ်ပေးဖို့တောင်းဆိုပါတယ်အဲဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်အောင်ဗျာအားလုံးပဲ bye bye